အလုံမြင့်ပညာကျမ်းလေးပါရှင်ဒီချက်ကိုပထမဦးဆုံးတွေ့ဘူးတဲ့သူဆိုလို့ရှင်ဒီချက်ကကိုကိုကိုမိတ်ဆက်ပေးချင်ပါတယ်ဒီချက်ကမိတ်ဆွေတို့ရဲ့និစဉ်လူနေမှုဘဝမှာစိတ်ချမ်းသာမှုတွေများစွာရရှိအောင်ဝင်ငွေလန်းချောင်းတွေကိုအခုလက်ရှိလောက်ကင်နေတဲ့လန်းချောင်းတခုလေးရကနေမဟုတ်ပဲနဲ့စစ်ချော်ရာကြီးရဲ့နေလန်းချစ်စင်လေးကိုအတုံးချပြီးတော့အန်အော်ထူဆတ်เสียရကောင်းလောက်အောင်မြင်ဖို့အတွက် and autosan sia kaung la aw ngwi di win sin bo atwe kunni lan pya pin ni de sia ma phit par de she aku so lo shin da di che ka chan da le tathe paw mya swa ko mwe thauk pi de du ti ya le phit par de da chang lo di che ka bo no di che ye di a di lu kaba myi paw ma yauk shi ni de no kala teshaw atwin ma da ကံဘယ်လိုပြောမလဲဘဝအဆက်ဆက်ကရေဆက်ပါလို့ဒါဒီချဲမိသားစုကြီး ਨੇ ပြန်လာပြီးတော့စုံရတယ်အဲ့ဒီခါမှဒီချဲကအာဒီလိုလှုပ်ချရေးဒီလိုမျိုးအာကိုယ့်ရဲ့စိတ်ကျင့်စဉ်တွေကိုလေ့ကျင့်ကြရေးနော်အာဒီချဲတို့ရဲ့ခန္ဓာကိုယ်ဘိုင်းထဲမှာ energy တွေပြောင်းလဲလာတာနဲ့အမြသူကငွေဝင်နှုံးနေကသူကတိတိတတာကွာလာလိမ့်မယ်ပေါ့နော်အရင်တော့ကဆိုလို့ရှိရင်အမြဲတမ်းစိတ်တွေညစ်နေရမယ်စိတ်တွေရှုပ်နေရမယ်စီးပွားရေးတွေလုံးတဲ့နေရာမှာ နော်ဒီချေတို့လေဘလိုမျိုးလဲဈေးရောက်ဈေးဝင်မကောင်းတာလေးပေါ့เนาะကိုကအိမ်လို့ချင်းနေအိမ်ပိုင်လို့ချင်းနေကားပိုင်လို့ချင်းနေနော်အကိုကယတနာပစ္စည်းတွေပိုင်းဆိုင်ခြင်းတွေဆိုပေမဲ့လေကိုအတွက်ねဘဝကိုအတွက်ဘဝမှာအဲ့ဒီအရာတွေကအလန်းဝေးနေတယ်ဆိုပြီးတော့ကိုခံစားနေခဲ့ရတယ်အဲ့ဒီအရာတွေကတကယ်ကကိုเนี่ยအလန်းမဝေးတာမဟုတ်ပါဘူးเนาะကိုကအသူတို့ကိုဘလိုမျိုးညှို့ငင်ယူရမှာစိုးတဲ့အရာတွေကိုမတိလို့ဖြစ်ပါတယ်တဲ့ အဲ့တော့ okay ဒါဆိုလို့ရှိရင်အခုကဆက်ပြီးတော့ဒီချဲကဒီချဲဘဝတသက်တာမှကျင့်သုံးခဲ့တယ်เนาะချမ်းသာချမ်းသာတဲ့နေလေးတွေကိုပြပြပေးမှဖြစ်ပါတယ်ရှင်အဲ့တော့ဒီချဲတို့လောကီမှာလေဝင်ွေရနိုင်တဲ့နေလန်းတွေအများကြီးရှိသေးတယ်တိတ်လားကြည့်ဒါဆိုလို့ရှိရင်ဘာတွေလှုပ်လို့ဝင်ွေရနိုင်လဲအောက်ကနေရေးပေးပါရှင်ကိုယ့်ရဲ့အလုပ်ကိုရေးပေးလို့လည်းရတယ် အတော့ဝိရှာရခက်တဲ့ဒီကျဲစီးပွားရေးတွေအဆင်မပြေဘူးကျမဘာစားလို့လို့လောရမဲမသိဘူးဆိုတဲ့သူကလေ ပါမစမလို့သေးလို့ဒီလားအဲ့တော့ဒီချေတော့ကအຫນွေအလုတ်အကိုင်းဆိုတာကလည်းຫນွေပြမြလို့ပဲအစတဆအစွဲထုတ်လိုက်တဲ့ဆိုရင်နောက်ကနေသူကအလုံလိုနောက်ထပ်အရာတွေကပါလာတယ်အလုတ်တခုကိုဥပမာပစ္စည်းတခုကိုရောင်းထက်သွားပြီဆိုတော့နောက်ထပ်အခု၁၀မြို့အခု၁000အခု၁000ကိုကိုကရောင်းထက်သွားမှာဖြစ်တယ်အဲ့တော့ငွေဝင်လမ်းကြောင်းတချောင်းကိုကိုကလုတ်တက်သွားပြီဆိုလို့ရှင်နောက်ထပ်လမ်းကြောင်းတွေကိုအများကြီးကိုလုတ်တက်လိုက်မယ် โอเคนะだสรุปเนี่ยโลกจักรีมาดิเชลุณาไทยเนี่ยเนาะดิโลกจักรีมาวินวียาเนี่ยนี้แลเนี่ยอํานาจธิษีนะだเจ้ามรู้โกก็บายองปิรปะสันยานี่แหละดิเชกโยยีลาไปบาหลวยดิเชโลกกามีด้าสุรี่ผิดนะตะซิงนี่มุฟูดาบัวอัสสัสก็ยีเซชองดาลินดิเชโลกกาทําลาปิรอ่าตุ้ยส่งนี่ยาดา စေးယုံပန်ရှင်မှာရှင်းရတယ်ထိုင်းမှာအလုတ်လုပ်ပါတယ်ရှင်းရတယ်ဆီယာမပါโอเคဒါဆိုရင်ထိုင်းမှာအလုတ်လုပ်တဲ့ဟာကသူလေအဲ့ဒီအလုတ်ကနေပဆက်ရတာစေးယုံပန်ရှင်ရကြတော့လေစေးယုံကနေပဆက်ရမယ်เนาะဆစ်ထုတ်တဲ့သူကလည်းဆစ်ထုတ်တာကနေပဆက်ရတယ်အယောင်းဝေလုတ်တဲ့အလှပြပြင်းရေးဆိုလို့ရှိရင်လေသူများတွေကိုအလှပြင်းပေးတဲ့နေရာမှာဒီချက်တို့ကပဆက်ရတယ်အုတ်တဲကြောက်ရောက်တယ်ထိုင်းမှာတန်ရှင်လုပ်ပါတယ်ဆေးဆိုင်အမြန်ဖွင့်နိုင်ရပါစေဒီချက် အမြင်ဆေးဆိုင်အမြင်ဖွင့်နိုင်ရပါစေ AMS ကိုတက်ပေးမယ်เนาะစင်တာအတင်းေတမိတမိချော AMS ကိုတက်ပေးပါဝဝရွှေကရွှေဆိုင်မှာโอเคเนาะဖနှတ်ဆိုင်โอเคဆစ်ချုပ်ပစ္စည်းရောင်းပါတယ်လေရင်လက်မှတ်ရောင်းပါတယ်ကဲโอเคအဲ့တော့အလုံးမလုံးတက်ဖို့ဆိုတဲ့သူတွေငွေလမ်းချောင်းမရှိဘူးဆိုတဲ့သူတွေเนาะဒီထဲမှာជីလိုက်ဒီထဲမှာជីလိုက်เนาะကိုအဲ့တော့အဲ့ဒီမှာတီချယ်တော့ရဲ့ ပေါ်ဝါမှာပန်းရောက်ပါတယ်ဒီချဲ့ရက်ဆက်ချုပ်တာပါ yes เนาะပန်းရောက်နေဆိုလည်းအဲ့ဒီပန် म, းရောက်တာကနေပြီးတော့ဒီချဲ့တို့ကြွေးဝတ်ချမ်းသာမှုအကြီးကြီးလောက်သွားလို့ရတယ်เนาะဘာလို့လဲဆိုဒီချဲ့တို့က ကိုကဥပမာရူရူပန်းဆိုင်မယ်ဆိုလို့ရှင်ကိုကိုကရူရူပန်းဆိုင်ရင်ပဲအ miền န်းဖွင့်မယ်လို့စိတ်ကိုမထားရဘူးဒီချေတို့မှာဖလိုရာဆာဗစ်နေ့ဆိုတာရှိရယ်ဖလိုရာဆာဗစ်နေ့ဆိုတဲ့အခါမှာဒီချေတို့ကဥပမာထားပါတော့နောက်ပိုင်းမှာကိုကမားကတ်တင်းလှုပ်တတ်ရင်လှုပ်တတ်တယ်လို့ကိုစီကနေပြီးတော့ပန်းတွေကိုအထူးစပယ်ရှယ်မှာတာကွာသိရမလားအဲ့တော့ပန်းတဈေးဆိုလို့ရှင်34500000ငောင်မှဒါဒီချေတို့ဝယ်ရတဲ့အခါမျိုးတွေရှိရယ်အဲ့လိုမျိုးဖလိုရာဆာဗစ်နေ့ကိုကိုကပန်းရောင်းတယ်ဆိုလို့ရှင် အဲ့ဒီပည it ာကိုကိုကဝါဒနာပါလာတကယ်အရင်ချက်လားဒါဆိုရင်ပန်းနေဒီတစ်ထပ်ပိုပြီးလှက်လှယ်စီးတက်အောင်ဒီတစ်ထပ်ပိုပြီးတော့နောက်ထပ်ကိုရေဆိုင်ကိုချက်နိုင်အောင်အဲ့ဒီလောက်အထိကိုကိုကစဉ်းစားရမယ်เนาะဒီရူရူပန်းရောင်းနေဒါနေမရဘူးကွာအဲ့တော့ငွေဝင်တဲ့နေလန်းတွေကအများကြီးရဲအဲ့တော့အဲ့ဒီငွေဝင်တဲ့ဒူဘိုင်းမှာတဲ့အခန်းငှားဗားတိချဲအဲဒူဘိုင်းမှာအခန်းအခန်းငှားဗားတိချဲအဲ့တိချဲတို့ကလည်းဒူဘိုင်းမှာနေတုန်းကလည်းလောက်ခဲ့တာအခန်းနေငှားလဲ WiFi နေရောင်းနေเนาะဥ ဆက်လို့ဆက်လို့ဒူဘိုင်းမှာเนาะဒူဘိုင်းမှာအခမ်းအနကြီး ng ားလေဆိုလို့ရှိရင်လဲเนาะအဲ AMS ကိုတတ်မဲ့ဘာကြောင့်လဲတီချပြောပြမှာကိုကလေမြန်မာလူမျိုးဖြစ်တဲ့ဟုတ်အဲ့တော့တော်တော်များများဒူဘိုင်းမှာကကျင်းလည်နေကြတာအိန္ဒိယတွေဟုတ်တယ်မလားเนาะတီချပြောတာအိန္ဒိယရောဖိလစ်ပင်းတို့တခြားလူမျိုးတွေအများကြီးအောင်မြင်နေကြတာဒူဘိုင်းမှာလေเนาะအဲ့တော့တီချတို့တီချရဲ့เนาะ Abundance Coach မိသားစုဝင်တွေကဒူဘိုင်းမှာ ကျော်၀ချန်လာတဲ့သူဖြစ်စေချင်းတယ်เนาะဒီချယ်ပြောပြမယ်ဒူဘိုင်းမှာဆိုလို့ရှိရင်ငွေလုတ်ကားတာအယမ်းလွယ်တယ်ဟုတ်တယ်ဟုတ်ငွေလုတ်ကားတာအယမ်းဝင်လွယ်တယ်အဲဆိုလို့ရှိရင်ကိုကအိမ်ခန်းနေငှားတယ်ဆိုလို့ရှိရင်နောက်ထပ်နောက်ထပ်ဒီထက်ကောင်းတဲ့အိမ်ခန်းနေပိုငှားနိုင်အောင်လို့ရမယ်เนาะပို့ပြီးတော့မှဒီချယ်တို့အခန်းနေပေါ့เนาะတန်တန်နဲ့ဈေးဈေးနဲ့ပို့ပြီးတော့နောက်ထပ်အော်ဖစ်မှာအလုပ်ဒူဘိုင်းမှာကြတော့ကွာဒီချယ်တို့အိမ်ပိုင်တဲ့သူဆိုတာကသူတို့ရဲ့ local တွေပဲရှိရတယ်เนาะ တခြားကနေပြီးတော့တခြားနိုင်ငံကနိုင်ငံဘောင်များဆိုတာနေပြီးတော့လာပြီးတော့အလုတ်လုတ်နေတဲ့သူတွေကကြတော့ဟိုအခန်းနေနှားတာများတယ်ဟုတ်တယ်ဟုတ်အဲ့ဒီခါမှာကိုယ်ကတီချေတို့တို့ကလည်းဒါအခန်းနေနှားစာခဲ့တာလीเนาะအခန်းလေးတွေတဲတဲလေးတွေကန့်ပြီးတော့ပြန်ပြီးတော့တာမန်နေကိုပဲနှားတာပေါ့เนาะအဲ့တော့ဒါတီချေ Abundance Coach မိသားစုဝင်တယောက်အနေနဲ့ကတော့ ဒီကြေဘာလှုပ်နေကြလဲဆိုရင်ဒီတစ်ထပ်ပိုပြီးတော့အခန်းနေပိုတတ်အောင်ပိုဂျန်နေပိုဂျဲတဲ့ဟာတွေနေနောက်ထပ်တခြားလူမျိုးတွေကိုပါငှားပေးနိုင်အောင်လုပ်ပါဒါဆိုးလို့ဆိုရင်ឌူဘိုင်းမှာခဏလေးနေချမ်းသာလိုက်မယ်ဘာကြောင့်လဲឌူဘိုင်းရာကြတော့ငွေရှာတာလွယ်တယ်ငွေလုကာတာလည်းလွယ်တယ်လူတိုင်းလူတိုင်းရှိမှာပတ်စံကပေါ့တယ်အဲ့ဒါဖြစ်တဲ့အတွေ့ဘာလေးပဲရောင်းရောင်းဘာလေးပဲငှားငှား အာပစံလုတ်ဖို့အတွက်ရမ်းလွယ်တယ်ဒါကြောင e ့်ကိ आ, ုယ့်ရဲ့ business ကိုကြီးမားတစ်ထက်ကြီ आ, းမားအောင်အဓိကဘာအရေးကြီးတာလဲစိတ်ဆွမ်းအပါဝအရေးကြီးရဲ့เนาะโอเคโอเคအဲ့တော့ဒီချယ်ဒီထက်မှာစိတ်ကူ idea တွေပို့ပေးထားမယ် AMS ကို join มาဖြစ်နိုင်လဲဆိုလို့ရှိရင်เนาะအာဒီဒီချယ် ਨੇ face to face စကားပြောတယ်ကိုကအဲ့ဒီမှာဘာเนาะအဒူဘိုင်းမှာဘာ channel တွေလူတွေအသုံးများလဲကိုကအဲ့ဒါကိုတည်ရမယ်เนาะ တီဗီတဲ့အခါမှာအဲ့ဒီကနေပြီးတော့ marketing စနေဆိုရင်တစ်နှစ်နှစ်နှစ်အတွင်းကိုအများကြီးချမ်းသာအောင်သူပိုင်းမှာလုပ်လို့ရပါတယ်လို့ဒီချဲဒီကနေဝန်တာစီကပြောပြရစေရှင်เนาะအိုကေအဝက်အဝက်အစားရောင်းသူတွေ ਨੇ ပြည့်တနာကိုကုညီဖြည့်ရှင်းပေးနေပါတယ်ဒီချဲ yes အင်ချလာအရင်တော်တယ်เนาะအဲ့တော့အဝက်စားကို brand ခြိုင်တဲ့အခါမှာလေ yoyo brand ကိုမကိုင်မဲနဲ့ကိုကအဲဒီတဲ့ premium quality ဖြစ်တဲ့ brand ကိုပိုကိုင်မှုပိုကိုင်မှုအတွက် စင်သားပါလို့ဒီချေအနေနဲ့ပြောပြားစေရှင်เนาะကွန်ကရစ်လုပ်ငန်းလုပ်ပါတယ်ရှင်တဲ့ TN ကထုတ်တဲ့ product တွေရောက်มาတယ်ချေမင်္ဂလာပါဒီချေโอเคကွန်ကရစ်လုပ်ငန်းလုပ်တယ်ဆိုလို့ရှင်လဲမခင်မ ాయి ကိုကအာဒီတိုင်းထိုင်ရောင်းနေလို့မရဘူးကိုကိုလူတီမြောင်းအောင် construction တွေကယုံကြည်မှုရှိအောင်เนาะအဲ့ဒါတွေနဲ့ကိုကအချိန်အဆက်မြည်းမြားเนาะအာဒီချေ free life တွေကိုမြည်းမြားနားထောင်ပါအာเนาะတင်တဲ့နေကိုတိချာ join มา အဲ့တော့အိုင်ဒီယာလေးအများကြီးရှိရရသွားလိမ့်မယ်။အဓိကကအသိဉာဏ်ပညာပဲ။နော်။ကိုယ်ကငွေဝင်နေနေတယ်နော်။ငွေဝင်နေနေတယ်ဆိုတာကဒီဒီချဲတို့ရဲ့စစ်ကြောရာကြီးပေါ်မှာငွေတွေမရှိလို့မဟုတ်ဘူး။ငွေတွေလည်းအများကြီးရှိရရွှေတွေလည်းအများကြီးရှိတယ်။ယတနာပစ္စည်းတွေလည်းအများကြီးရှိရ။နော်ဒီချဲ Abundance Coach မိသားစုကြီးလူကျင်နေတဲ့ကြွယ်ဝချမ်းသာမှုတွေအလုံအလောက်မကအောင်အရှန့်အဘဲအများကြီးရှိရ။ နော်အဲ့ဒါကိုကိုကယူကြီးရမယ်။နော်အဲ့ဒါကိုယူကြီးရမယ်။နော်အဲ့တော့ပတ်စံဝင်တဲ့နေလန်းနေအများကြီးရှိရဲအဲ့ဒါကိုကိုကတည်ရမယ်နော်။ပြီးလို့ရှိရင်အခုဒါဒီတစ်ချက်မှာရေးထားတဲ့အရာတွေကဘာလဲဆိုရင်ဒါဒီချက်ရိုးမြင်ရတဲ့လမ်းကြောင်းနေဟုတ်တယ်နော်။ဒီဇိုင်နာလုပ်နေပါပြီဒီချက် yes designer ဆိုရင်လေ super super special designer ဖြစ်အောင်ချမယ်။ Okay နော်။အဲ့တော့ကိုယ့်ရဲ့စိတ်ရဲ့အတွင်းစိတ်ပေါ့နော်ဒီချက်ရိုးစိတ်စွမ်းအင်ကိုအတုံးချပြီးတော့ စိစွမ်းအင်ကိုအသုံးချပြီးတော့ထူဆန်းစွာနဲ့ငွေဝင်လာအောင်လုပ်လို့ရတယ်။ဥပမာစောစောကဒူပန်းရတျာကိုဥပမာပေးမယ်เนาะ။သူ့အရင်နှုံးကဒါဒီချန်ဥပမာလေးပေးနေတာเนาะ။သူ့အရင်နှုံးကဂျာတော့သူ့ရဲ့စိတ်ကူးထဲမှာတမက်အင်္ဂလီတွေနှားမဲ့ဒလအိုဒဟန်3000 4000အာ9000လောက်ပဲငားရရင်အပူငွေရရင်တော်ပြီးတော်ပြီးဆိုရဲစိတ်နေပဲသူအလုလုတဲ့ဒါဗိမဲ့ ဒီချက် energy van ဆန်ရရကိုလေးလာကြည့်တဲ့အချာမဩ of course ငါလည်းအင်္ဂလိပ်လိုပြောတတ်တယ်ငါအခုနော်သူများနိုင်ငံမှာနေတဲ့ဆိုပေမဲ့ငါကတထဲဝင်ဝင်ရှိရမိတ်ဆွေအပောင်းအသင့်ပေါ့တယ်ဒီတော့ငါဒီထက်ပို့ပြီးတော့ကိုကဒဟန်းကို9000 6000 9000လောက်ကိုရောက်အောင်ဟိုလှုပ်ထားပြီねအခုချိန်မှာ9000တသိန်းလောက်ကိုငါရောက်အောင်သွားလို့ရတဲ့ plan သွားလို့ရတယ်ဆိုတော့ဟာကအိုင်ဒီယာတွေရလာတယ်အဲ့လိုမျိုးတွေးရဖို့အတွက်ကဒါတီချ ਨੇ energy တွေချိတ်ဆက်ထားတယ်ပြီးလို့ရှိရင်တီချရဲ့သင်တန်းတွေကိုတက်ထားတဲ့အခါမှာကိုယ့်ရဲ့ energy ကကောင်းနေတဲ့အခါမှာကိုကတွေးရတဲ့လုံရဲတဲ့ပေါ့နော်အဲ့တော့ခါတိုင်းကကြတော့ကိုက3000လောက်1000လောက်ကိုအာ3000လောက်ရရင်တော့ပါပြီ1000လောက်ရရင်တော့ပါပြီလို့ဆိုပြီးတော့အတွေးထားပင်မဲ့လေအခုချိန်မှာဩငါရဲ့ super power ကတစ်လောက်3000တရာတစ်လောက်3000ထောင်လောက်တောင်ရနိုင်တဲ့ super power ရှိပါလားဆိုတာပြစ်သွားတယ် ဟုတ်မဟုတ်တီချပြောတာဟုတ်မဟုတ် live နားထောင်ရင်းနဲ့ငွေဝင်မဲ့ land ပေါ်လာတယ် yes ဖြင်းစမ်းရီဟုတ်တာပေါ့ဟုတ်တာပေါ့အင်း idea တွေစပေါ်လာပြီเนาะတီချပြောပါဗါတယ်ငွေတွေမရှိတာမဟုတ်ဘူးเนาะကိုယ်စီကိုငွေတွေမလာနိုင်တာမဟုတ်ဘူးကိုကကန်စိုးနေတာမဟုတ်ဘူးကိုကအသိဉာဏ်ဖြညာဖြို့လို့နေတာเนาะ အဲ့ဒီချရွားအဲ့လိုမျိုးနော်အဲမမြင်ရတဲ့လမ်းကြောင်းနေရာနေငွေတစ်စည်းဝင်အောင်လုတ်လို့ရတယ်လို့နော်မမြင်ရတဲ့လမ်းကြောင်းနေရာနေစီးဝင်အောင်လုတ်လို့ရတယ်လေဒါတော့ how to affect the money easily 21 day ငွေတွေကို22ရက်မြို့ငွေနဲ့နှီးကိုလိုက်လုံနေတဲ့သူတွေဆိုသိရဲတိချက်တင်တဲ့နေကိုတက်နေတဲ့သူတွေဆိုသိရဲထူးဆန်းစွာနေငွေတွေဝင်လာတယ်အဲ့ဒါကိုစီကို နော်မျော်မှန်းထားတဲ့လမ်းကြောင်းကရောမမျော်မှန်းထားတဲ့လမ်းကြောင်းကရောငွေတွေဝင်အောင်ကိုကလုံးနိုင်စွာအခုရရှိသွားပြီယုံလားတချဲ့မိသားစုကြီးကို့ခုခုယုံရမှာတချဲ့ထက်ရှင်တို့ဘူအစွမ်းကြီးတယ်ကို့အစွမ်းအဆအော်ယုံပြောကြည့်အရင်တော့ကဒီလိုမျိုးမတွေးဘူးဒီလိုမျိုးမသိဘူးအခုတိသွားပြီတိသွားပြီတိသွားတဲ့အခါမှာ లై ့လုပ်တယ်ပစံတွေရတယ်နော်အလုပ်တွေအဆင်ပြေတယ် อติญญานี่ปูป่วนเล่นๆล่ะเฮ่มมโหบ่เกี่ยวจีบออกษิอืมอะอะชอบมาดิเฉียวบอกอ่ะลิวิดีโอเล็กๆทุกไลค์แค่นี้ทุกไม่จีบบานเนี่ยชื่นน่ะจินน่ะโหมีคนนี่ยังไม่มะเนี่ยชื่นน่ะจินน่ะဆိုရင် Abundance Coach เค้ามาชื่อฟรีไลฟ์ดีมีๆจีบ ဟွန်တို့အထွက်တဲ့ many easily 21st day ကိုတီချပြောတဲ့အတိုင်းဇက်တိုင်းနှစ်နှစ်လောက်လုပ်ဖို့စဉ်းစားထား။เนาะတင်နန်း training နေမှာတီချနဲ့အတူ manifestation နေ energy feeling နေတချာတော့အာ many ကိုညှို့ယူတဲ့ပညာတွေအလုတ်ထဲမှာအထွတ်ထိပ်ရောက်အောင်လောက်ခဲ့ပညာတွေအဲ့ဒါကကြာတော့တီချတို့က brightest legion มาရမှာ light လုံးมาရမှာတီချပြောတာလေးကိုနားထောင်ယူနေမရဘူး။ဝိကြခြင်းနေဆိုရင်ကိုကိုယ်တိုင်းရလဲအစားလျှော့มาရမယ် exercise လုံးมาရမယ်လေ။ အာနော်ဝိချတင်နေအဖစ်နက်ဆရာတွေဖွင့်ထားတဲ့ဟိုဗလာ page တွေကိုလိုက်ကြည့်သူရဲ့ exercise တွေကိုကြည့်နေုံနဲ့ကိုဝိချမတော်ဘူးကိုခန္ဓာကိုလှမလာဘူးလေကိုဝိချခြင်းနဲ့ကိုခန္ဓာကိုလှခြင်းနဲ့ဆိုရင်လက်တွေလိုက်ကြည့်ရမှာဒါကြောင့်မလို့တိကျအဘနက် coach မိသားစုချင်းငွေတွေဝင်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုလို့ရှင့်လိုက်နားထောင်နေရုံနဲ့မပြီးဘူးလိုက်လုပ်ကြပါမဟုတ်ဟုတ်တယ်ဟုတ်လိုက်လုပ်ကြပါလုံနိုင်လားရှင့်လွယ်လားရှင့် ၂၇21အတိတ်ထန်အပိကာလေးပြတ်သွားတယ်ပြန်လို့ရလာချက်အေးဖြူလေးရေနှစ်နှစ်လို့ပြောထားတယ်เนาะဟွန်းလူစိုးနှစ်နှစ်လို့ချမ်းသာပြီးနော်လှုပ်တော့တယ်လေလှူတော့ဘူးဒီချိန်ကျမှတော်ပြီเนาะတော်ပြီမလို့ရှင်တော့ဆိုလှုပ်တော့နဲ့အခုညီလူသေးတယ်ဆိုရင်လှုပ်ပေါ့လို့ပတ်စံလေးထပ်လို့ရှင်သေးတယ်ဆိုရင်လှုပ်ပေါ့လို့เนาะ အော်တချို့ကပထမအခြေခံငားကြတော့ကိုယ့်ရဲ့ဝင်ငွေလမ်းကြောင်းတွေကိုများတစ်ထက်များအောင်လှောက်ကမှာဟုတ်တယ်ဟုတ်။အဲ့တော့ကိုကပေါ့နော်ဒီလိုမျိုးကိုကငွေချင်းနဲ့ပတ်သက်တဲ့အသိပညာတွေကိုသိမထားဘူးနော်။အဲပြီးလို့ရှိရင်ငွေချင်းနဲ့ပတ်သက်တဲ့ mindset အတွေးအခေါ်တွေကိုသိမထားလို့ကိုကရှားလိုက်ဂုံးလိုက်ရှားလိုက်ဂုံးလိုက်ဖြစ်မယ်။တခါလေးပတ်စံရှားဖို့လေးကြောက်မယ်ဟုတ်တယ်မလား။အော်ကိုစီမပတ်စံနေမလောက်မင့တွေဖြစ်မယ်။ အဲအခုဒ <is> <ler> ီချင်နဲ့လက်တွဲထားတဲ့အခါမှာဒီချင်နဲ့အတူလိုက်ပါလေးခြင်ထားတဲ့အခါမှာကို့ရဲ့ဝင်ွေလန်းချောင်းတွေတိုးတဲ့ထက်တိုးလာတယ်ပက်ဆန်လေးလည်းပိုပွားတဲ့ထက်ပွားလာတယ်ဝင်ွေလန်းချောင်းတွေလည်းများတဲ့ထက်များလာတယ်ဟုတ်ပြီနော်အဲ့တော့များတဲ့ထက်များလာပြီဒါဆိုလို့ရှိရင်ဒီချေပြောချင်တာကို့မှာကကိုကဒုတိယအဆင့်ကကြတော့ဒီချေတို့ saving လုပ်ကပါလေစုပါมาလေကွယ်အဲ့တော့ကိုကပက်ဆန်ကိုဒါတိချေလန်းချောင်းဒီချေဘိုဝါတက်တက်တာဖြတ်လက်ဖြတ်တန်းခဲ့တဲ့အချိန်မှာ ปะสันนี่สู้แกโลเลยป่ะเรลิอ้าวถ้าเบิ่งเป็ดสันบ่สิเห็นสู้หลู่ยาบ่มล่ะเป็ดสันบ่สิเห็นสู้หลู่บ่อยากอู้ได้มล่ะคู่มาวิงเวล้างจอกเนาะอ่าอุบภาไปแค่ดาอารงค์กะใส่มันจาตบบอบจาได้ไอ้แต่จีนน่ะปิดติဖြစ်ไปได้อีอีตึง MC หลุดตาล่ะโอเคเนาะ Thank you เนาะเจซุตํามาเลยษิเนาะ အဲ့တော့ကိုကဒုတိယအဆင့်ကကြတော့တီချဲတို့စုချင်းကိုတို့အာမှာငွေစုချင်းကိုတို့အာမှာအဲ့တော့နံပါတ်1ကငွေရှာရရမယ်လေအဲ့တော့ငွေရှာရတဲ့အခါမှာတီချဲတို့ကဝင်ငွေလမ်းကြောင်းတွေကိုများတက်တက်များတက်တက်များအောင်များလေကောင်းလေလေဟုတ်တယ်မလားပုံများလေကောင်းလေလေအဲ့တော့တီချဲတို့ကပထမဆုံးအနေနဲ့ကွာဝင်ငွေတွေဝင်တက်ဝင်အောင်လုပ်ရမယ်အဲ့တော့ဝင်ငွေတွေလုတ်တဲ့နေရာမှာတချို့ကကြတော့ဝင်ငွေတွေမလုံလောက်ဘူးเนาะဝင်ငွေပတ်စံပတ်စံတီချဲစုချင်းလဲပေါ့เนาะ အပ္ပစံဆိုတီချေတို့ကပက်စံလေးကိုပွားထထက်ပွားထထက်ပွားထထက်ပွားအောင်လုပ်ပါလေအဲ့ဒါဖြစ်တဲ့အတွက်ဝင်ဝင်လန်းချောင်းလေးကိုလည်းများထထက်များအောင်လုတ်ကြမယ်အဲ့တော့ဝင်ဝင်လန်းချောင်းဘာကနေပြီးတော့စထုတ်ကြမယ်မှန်မသိတဲ့သူတွေကဒီချေဒီနေ့တင်ထားတဲ့ဗီဒီယိုလေးအတိုင်းပဲအဲကိုကြိုက်တာကိုရအောင် နော်ကိုချစ်တာကိုလို့ကိုချိုက်တာကိုရောင်းတကယ်လို့ကိုကပက်ဆန်လုပ်ဖို့အိုင်ဒီယာမရှိဘူးဆိုတော့တီချဲစောစောကလိုက်ကအသာဆုံးပြန်ကြည့်အဲ့ဒီမှာသူများတွေဘာတွေဘာတွေရောင်းနေရောင်းနေဆိုပြီးတော့မက်ထားတယ်ကိုရဲ့ပတ်ဝန်းကျင်ပတ်ပတ်လည်မှာလည်းဘသူတွေဘာစီးပွားရေးတွေလုပ်နေတယ်ဆိုတော့ကိုလည်းကိုကချစ်လို့ရရတယ်ပေါ့နော်အဲ့တော့တီချဲတို့ကဝင်ဝင်လမ်းကြောင်းကိုမြားတက်တက်မြားအောင်ချဲ့ရတာပဲဒါဆိုရင်တီချဲဝင်ဝင်လမ်းကြောင်းနေချဲ့ရဖို့အတွက်အခြေခံကဘာလို့လဲဆိုတော့မားကက်တင်းလိုတယ်ဟုတ်တယ်မလားနော်အဲ့တော့မားကက်တင်းလိုတယ်မားကက်တင်းကိုတီချဲတို့က အာကျမပစ္စည်းဝဲပါဝဲပါဝဲပါလို့ပြောရုံနဲ့ဘာမှမဝဲဘူးဟုတ်တယ်မလားเนาะကျမပစ္စည်းဝဲပါဝဲပါလို့ပြောရုံနဲ့ဘာမှဥမာအာကျမရှိမှာ क्रिस्ट ယ်ရှိပါတယ်ကျမရှိမှာ क्रिस्ट ယ်ရှိပါတယ်ဝဲပါဝဲပါဆိုတာနဲ့ဘလူးမမပြောပြဘူးဒါပေမဲ့ क्रिस्ट ယ်ရဲ့ကောင်းကျိုးဆိုးကျိုးတွေ क्रिस्ट ယ်ရဲ့ကိုယ့်ရဲ့ energy ကိုဘယ်လိုမျိုးគុညီပေးနိုင်တယ်ကြိုးဝတ်ချမ်းသာမှုတွေဘယ်လိုမျိုးပေးနိုင်တယ်ဥမာအချစ်ရေးတွေ အချီးရေးတွေကံကောင်းတဲ့သူတွေအဲ့အတွက်เนาะဥမာအချီးရေးမှာကုစားခြင်းတဲ့သူတွေအဲ့အတွက်ကျန်းမာရေးကောင်းခြင်းတဲ့သူတွေအဲ့အတွက်ပဲဖြစ်ဖြစ်ဒီချေတို့ကဒီလိုမျိုးငွေချေးဝင်နေတဲ့သူတွေတဲ့အဲ့အတွက်ပဲဖြစ်ဖြစ်ဒါခရစ်တယ်တွေရအန်နာဂျီဝိုင်းဆန်ရာကနေသူကကုညီပေးတာဖြစ်တဲ့အတွက်ကိုကအဲ့လိုမျိုးအကြောင်းတွေကိုရှင်းပြတတ်မယ် page ကိုကောင်းကောင်းလောက်ထားမယ်ဆိုရင်တော့အခုချိန်မှာဒါခရစ်တယ်ရောင်းဖို့အတွက်ကို့မှာ business business ကြီးအကြီးရှိနေပြီโอเคเนาะ business ကြီးအကြီးကြီးရှိနေတယ် အဲကိုကပေါ့နော်အဲစည်းပွားရေးတွေလုံနေတဲ့နေရာမှာစည်းပွားရေးအဆင်မပြေဘူးဈေးတွေရောင်းမကောင်းဘူးเนาะငွေတွေဝင်တစ်ထက်ဝင်မလာဘူးဆိုလို့ရှိရင်လေကိုကဒီချေတို့ကနောက်ထပ်စုမယ်ဆိုတော့အสินကိုတက်ဖို့ခဲရင်တယ်လေအဲ့တော့အဲ့လိုမျိုးအสินမှာဒီချေတို့ကမခဲရင်အောင်အတွက်ဘာတွေလုပ်ကြလဲဆိုလို့ရှိရင် how to affect the money easily 21st day ကိုတွဲလောက်ကြလဲဟုတ်တယ်မလားအဲ့တော့ကိုကဈေးရောင်းတယ်ဥပမာဈေးရောင်းတယ်ဈေးရောင်းတယ်ကိုကဈေးရောင်းမကောင်းဘူး how to affect the money easily 21st day ကိုတွဲလောက်ဈေးတွေရောင်းကောင်းလာလေဟုတ်မဟုတ်ဒီချေပြောတာဟုတ်မဟုတ်ဖြည်းလာပဲ ကျေရင်ဟုတ်တယ်ဆိုရင်ဆက်သွားပေးမယ်ဟုတ်တယ်ဆိုရင်ဆက်သွားပေးမယ်เนาะအဲ့တော့ဒီချက်ပြောတာအကုန်လုံးဘလိုင်းမယုံခိုင်းဘူးဒီချက်ကလက်တွေ့တွေနေအများကြီးတက်ပြီးပြပြီးမှာယုံခိုင်းတာโอเคเนาะသင်နဲ့တက်မှုပြီးသားတဲ့သူတွေဒီချက်ပြောတာဟုတ်မဟုတ်ပြောကြည့်လိုက်အခါတိုင်းဈေးရောက်မကောင်းဟုတ်တယ်မလားခါတိုင်းအလုပ်ထဲမှာအဆင်မပြေဘူးခါတိုင်းရွှေလေးစိတ်ညောင်းမကောင်းခါတိုင်းကြောက်တယ်မအောင်เนาะခါတိုင်းကိုယ့်ရဲ့အွန်လိုင်းရှော့ပင်းရောင်းတာမတက်ဘူးဒါပေမဲ့ ကိုရေ how to attract the money easily 21 day ကိုလုပ်တယ်တီချရဲ့ manifestation နေလုပ်တယ်တီချနဲ့ join တာတဲ့သူတွေအားလုံးကဘာလို့ဖြစ်လာလဲဆိုရင်ဈေးတွေရောင်းတတ်တဲ့ရောင်းကောင်းလာတယ်ငွေတွေဝင်တတ်တဲ့ဝင်လာတယ်လက်ဆောင်တွေရလာတယ်တချို့ဆိုရင်တက်တက်လာစာတက်လာစာရသည်မြောက်ငွေရအခုအတွက်အထင်ကြီးပြဲကြံ वा ရတယ်ဘာကြောင့်လဲဆိုကြားထဲမှာလက်ဆောင်ပစ္စည်းတွေအများကြီးရတော့တီချဆိုရင်အဲ့လိုဖြစ်တယ်တီချဆိုလို့ရှိရင်အအသုံးအဆောင်တွေတစ်ခါဆိုလည်းဝယ်ရမှာလို့နော် တည်နေဆိုလို့ရှိရင်လည်းလက်ဆောင်လေးရတယ်။ဒါမျိုးရတာလေ။ကဲ။ကုံစီရာမရှိတော့ဘူး။အဲ့လိုမျိုးဖြစ်တာပေါ့နော်။အဲ့လိုမျိုးဖြစ်ဖို့အတွက်ကဘာလုပ်ရမှာလဲ။လိုက်ပြီးတော့တီချဲနဲ့အတူတန်တန်း training တွေမှာလေ့ကျင့်ရတာ။ That's it. ဒါဆိုရင်တီချဲပက်ဆက်လိုကျင်တယ်၊ပက်ဆက်နေရှာကျင်တယ်၊ဘလိုဖြစ်ကျင်တယ်။ထိုင်ကြီးနေမဲ့အစား free life တွေကိုစိတ်ရှိလက်ရှိကြိ့။နော်မပြင်းနဲ့။အဲ့ဒါတော့ပြင်းလို့မရဘူးလေ။နော်ချမ်းသာကျင်ရင်တော့မပြင်းနဲ့လေ။နော် အာတင်နယ်လာမတက်ချင်ဘူးတချေ free life တွေလည်းမကြည့်ချင်ဘူးတခ <laughs> ျေကျမအိတ်ချင်တယ် okay အိတ်လိုက်တော့ဥပမာပြောတာပါအဲ့လိုတယောက်မှမပါပါဘူးเนาะဥပမာပြောပြတာဒါလောက်ကတော့ကိုယ့်ဘက်ကအထိုးရမှာပေါ့เนาะချမ်းသာကြောွားတဲ့တတိတတိမ ాయి ဖြစ်ချင်တယ်ဒါလောက်ကတော့သင်တန်းလေးတွေမှာလိုက်ပြီးတော့အတူတူလေ့ကျင့်ရမှာပေါ့เนาะဒါလောက်ကတော့ရှိရဲ့ okay เนาะအဲ့တော့ပတ်စံလေးခုခုဆိုတော့မအယောင်းဝယ်ဖြစ်နေကြပြီเนาะ crystal လိုချင် checkbox လာပါတော့အဲ့ပြီးရင် download လိုက်ပြီးရင် download ໄວ့လိုက်เนาะ ကိုရောက်သွားနေဖြစ်နေပြီဒါငွေတွေဝင်နေတာပဲငွေတွေဝင်နေတာပဲโอเคเนาะအဲ့တော့ကိုကအခုရဲ့အခွင့်အရေးကြီးอ่ะဘယ်အကုန်လုံးအခွင့်အရေးဆိုတော့ကိုတို့ရောက်လာတာကြီးပဲကိုတို့ ready တာပြင်ထားအာတီချယ်တို့ဒီချိန်မှာဆိုရင်အင်္ဂလိပ်စာတင်တင်တတ်တယ်เนาะကလေးတွေခုချိန်တီချယ်အေးဒီမှာအင်္ဂလိပ်စာဖွင့်အာဖွင့်နေဟေ့ဆိုလို့ရှိရင်ချက်ချင်းလာတက်မဲ့သူအများကြီးပြက်တကယ်ပြောတာဘာကြောက်လဲဆိုတီချယ်မှာတီချယ်တက်အောင်သင်ပေးလိုက်တဲ့သူတွေအများကြီးပြက်လေ တက်အောင်သင်ပေးလိုက်တဲ့တပည့်တွေအများကြီးပဲသူတို့ကိုခေါ်ပြီးတော့ဒီကျဲဒီမှာ freeo ရိုက်လိုက်တယ်ဆိုရင်တော့မှဒီထက်ကတာသမိတွေလာအပ်ကြမဲ့သူတွေဒီချက်ရှိမှာเนาะဒီချက် english ကြောင်းဖွင့်လို့ရှင် english language school ဖွင့်တယ်ကလေးကြောင်းချက်ချင်းဖွင့်လိုက်ရင်လာတက်ကြမဲ့သူတွေအများကြီးပဲเนาะအရောက်တရာမကောက်ချက်ချင်းနေရင်းချင်းလာအပ်မဲ့သူတွေအများကြီးပဲ that's it ပညာပဲပညာပဲအဲ့တော့ကိုယ့်ဘက်ကတော့ ready လုပ်ထားရတယ်နောက်ထပ် marketing ပညာအယောင်းချက်ဒီချက်ဟိုလာဘာယောင်းခိုင်းမဲ့လဲအကုန်ယောင်းလို့ရတယ်အခုချိန်ဒီချက် crystal ထယောင်းလို့ရှင်လဲဒီမှာ crystal ဝယ်မဲ့သူတွေတန်းစီနေတာပဲ အော်ဒမလားဆောက်အောင်ရောင်းမယ်ဆိုရင်လည်းဒီချက်မှာဒီမှာဆောက်အောင်ဝယ်မဲ့သူတွေတန်းစီနေတာငပိငချောက်ရောင်းမယ်ဆိုလည်းငပိကချောက်ဝယ်မဲ့သူတွေတန်းစီနေတာအဲ့ဒါပညာအဲ့တော့ဒီချက်ရှိရပညာကိုလာယူအဲ့တော့ကိုကဝင်ဝင်လန်းချောင်းမရှိဘူးလို့ထိုင်ညင်းနေမဲ့အစားအိုင်ဒီယာလာယူရတယ်ဝင်ဝင်လန်းချောင်းမရှိလို့ထိုင်စိုက်ညင်းနေမဲ့အစား free life တွေမှာကြိသူများတွေဘလို့လို့လှုပ်လဲသူများတွေဘလို့ပြောလဲเนาะအဲ့အဲ့ဒါလေးကနေကိုကယူအဲ့သူတို့နဲ့ကိုနဲ့ကုန်ပစ္စည်းတူလို့လေပြိုင်ပြဲမဖြစ်ပါဘူးဒီချက်ပြောချင်မယ်စေဒနာကောင်းတဲ့သူကကံကိုကောင်းတဲ့ စိတ်မပူနဲ့အဲ့တော့ကိုကကိုယ့်အလုပ်ကိုအာရုံဆိုင်ပြီးတော့တာလုပ်။ဒီတဲ့ပူပြီးနားလေခြင်း ਨੇ ဆိုလို့ရှိရင်တော့เนาะနော်ဒီရဲ့တီချရဲ့ live တွေကိုတည်တည်ချာချာလေးကြည့်ပြီးမယ်။ Okay เนาะဒါဆိုရင်ဝင်ငွေလမ်းကြောင်းလုတ်တက်ပြီလား။နံပါတ်၁အဆင့်အနေနဲ့တီချလုတ်တက်လို့မျိုးဝင်ငွေလမ်းကြောင်းနေလုတ်တက်ပြီလား။တီချကတော့တီချကတော့လေ တင်ပေးပါရเนาะဒီ free live တွေมาเลยဆိုแล้วဒီเฉตีชาเลีตีชาคู่ลูกรีบลูตีนน้ําแลมะแลบลูตีนตูตัดมะแลไม่ติอะคู่แลลิไอ้พวกอะติล่ะตะเกร้อเลีติเฉดี냐อစီเซมไม่ရှိကိုလေอ๋อငါပြောခြင်လိုက်တာငါတင်ပေးခြင်လိုက်တာထလောက်လာပါအောင်มั้ยဆိုตัดลาไลค์ပါအောင်มั้ยဆိုตัดလာเนาะไลฟ์တက်ခါလေးခြာလဲตูรูอ่ะစั่นနေเนาะอ่าไลค์ကทွတ်ไลค์ဝင်ไลค์ทွတ်ไลค์ဝင်ไลค์โอเคย่าเลยเลเคส่าไม่ရှိဘူးเนาะအခုย่าပါတယ်โอเคเนาะโอเคเนาะย่าပြီးลานะเป็ดอสินตบောပါပြီးลาဒါติเฉဖြတ်ทန်းခဲ့တဲ့หาမျိုးလေးတွေကိုဒါ ရှင်ပြီးတော့ပြောသွားပြီမယ်เนาะအဲ့တော့ဒါဆိုရင်ကိုကပတ်စံလေးလုပ်မဲ့လမ်းကြောင်းလေးတည်လာပြီပြီးလို့ရှိရင်ပတ်စံကဒါအလုလုတဲ့နေရာကမျောလင့်ထားတဲ့နေရာအဲ့လိုကိုကိုကဒီလာမှာတသိန်းဘူးပဲရောင်းရမယ်ထင်နေတဲ့စစ်ကြောရိုင်းရဲ့ဆံအုပ်ယူလိုက်တဲ့အချိန်မှာကိုကသိန်း300လောက်ရောင်းရဖြစ်သွားတယ်အဲ့ဒါမမျှော်မှန်းနိုင်တဲ့ဝင်ငွေတွေโอเคเนาะသဘောပေါက်ပြီเนาะဒါကြောင့်မလို့တွဲလှုပ်မယ်အဲ့တော့နောက်တစ်ဆင့်ဒီခြေလို့လှမ်းမယ်เนาะနောက်တစ်ဆင့်လှမ်းမယ် အဲ့တော့ဘာလို့ကမလဲဆိုရင်ဒီချေတို့က saving မလုပ်လို့မရဘူးစုဝင်မစုလို့မရဘူးအဲ့တော့ကိုကဘောနော်ပစ်စံနေမြဲကျင်နေပစ်စံနေပွားကျင်နေဆိုလို့ရှင်လေအကုံသုံးပြည့်တဲ့အကျင့်ကိုကြည့်အကုံအကုံသုံးပြည့်တဲ့အကျင့်ကိုဖြော့နော်အကုံသုံးပြည့်တတ်တဲ့အကျင့်ကိုဖြော့ရှိရသည်မြတ်လာစားလာကုံကြီးကုံမီအကျွေးတောင်တင်သွားရတဲ့ဘယ်တော့မှမလုံးနဲ့နော် နေ poor, like, yes, like world world ာက်ကုန်အမျက်တွေကုန်ပြီအခုလာကုန်ကာနေပြီเนาะလာကုန်ကာနေပြီကိုသူမှပ}%မရှိဘူးဆိုတော့မလုံねဒီချေတို့ကစုငွေကိုများတဲ့တဲ့များအောင်စုအဲ့တော့ပထမ5%စုเนาะပထမ5%ပြီးလို့ရှင့် percentage ကိုတိုး30%ပြီးရ20% 30%အထက်တိုးเนาะအဲ့တော့များနိုင်တဲ့မြအဲ့ဒီ save တဲ့အမှောင်ပေါ့เนาะများနိုင်တဲ့မြအဲ့ဒီ saving ရဲ့အမှောင်ကိုများနိုင်တဲ့မြများပြီး สู้ตัดแต่อจิงงุ้ยกုံงุ้ยอ่ะแมเนาะบ้าจ่องเลยสติเจรูกาไอ้นี่โกไอ้แท้มานี่ปะสันนี่เปี่ยวนี่เลยส่วนเอนเนอร์จี้ไม่ก้าวหมูงุ้ยเนี่ยปัดแต่เอนเนอร์จี้ไม่ก้าวกูอ่ะยะยะแอะแท้อ่ะเลยสู้ตัดแต่อจิงติเจติโชอ่ะบอกเลยติเจจม้าอ่ะเลยโหต้มไม่หลอกวอไอ้งูอกงปูไล่ย่าจม้าอะต้มซี้เนี่ยไม่หลอกนูนูอะล่ะโกสิทธิ์เปอจิงอจิงเปสู้อ่ะแม สู่กันมั้ยอ้าวตะชู่อ่ะเปิอเลยทีแท้จนเล่แต่มาปะสันนิมะทิ่ได้มะลาบิตะชู่นี่อ่ะปะสันลาชี้เถิดชี้ตินล่ะบ่เนาะอ้าวเปลี่ยนเป้เมเลยโลเตจาได้ตัวส่วนชี้เปลี่ยนเป้เมเลยไม่เตจาได้ตัวส่วนไม่ชี้เนี่ย That's it อภิยะโอเคเนาะเปลี่ยนเป้มาเตจาได้ดีเมษวยาโกยะอะปองทินคองเลยผิดเถิดเปลี่ยนเป้เมสู่ราเลยเตจาได้หนูမျိုးส่วนชี้อะหล่มมาหมกเพเนอานาชี้ดารู้ตู้โจ้เอาโลชี้ดาမျိုးส่วนไม่ชี้อ่ะโอเคเนาะตบอกล่ะสุงเหวโกเปียบ่ะเลยสุงเหวโก များတက်တက်များအောင်စုရတယ်သိလားဟာဒီလလဲ၅ချပ်ပဲစုမှာလေအဲဒီလလဲတသိန်းပဲစုမှာတော်ပြီနောက်လလဲတသိန်းပဲစုမှာနောက်လလဲအဲ့လိုမလုပ်កោဘာလို့កោလဲဆိုရင်ပထမလမှာ9000စုရတယ်ဆိုလို့ရှိရင်ဒုတိယလမှာတသိန်းလောက်စုနိုင်အောင်ပြီးရင်60000လောက်စုနိုင်အောင်59လောက်စုနိုင်အောင်20လောက်စုနိုင်အောင်ကိုရစုရပမာဏအမောင့်ကို မြားတထက်မြားအောင်စုတတ်ပါစေ။အရင်ပြောဖို့ကောင်းတယ်။เนาะအဲ့တော့အဲ့ဒီမှာကိုကငွေစုရတာပျော်လာပြီ၊ကိုယ့်လက်ထဲမှာငွေတွေရှိရတာပျော်လာပြီဆိုတဲ့အချိန်ကြတော့သူကငွေနဲ့ပတ်သက်တဲ့အဲ့ဒီ energy ရလေပို့ပြီးအားကောင်းလာပြီးတော့အရောက်အဝေးတွေတခြားခုထံငွေဝင်လန်းနေတာပို့ပို့ပြွင့်လာလေမြတ်။ အဲ့တ mm. <cribe> so ော့ဒီချေတို့ကစကားရှိရရွှေရှိရာရွှေလာငွေရှိရာငွေလာယတနာရှိရာယတနာလာတယ်အဲ့တော့ကိုကတခါမှဒီချေကျမမစုတက်ဘူးကျမဟိုအဲ့ဒါကိုကုတ်ကူညာနေတာလောက်တတ်တယ်မွေးကလေးကဘလူးမှမလောက်တက်လောက်တတ်တယ်ဆိုတာမရှိဘူးနော်သူများတွေဘလို့လောက်တက်တယ်သင်ယူလို့ရတယ်နော်အဲ့တော့ဆွေလေးတွေဆိုရင်လည်းရှိတဲ့လောက်ကိုစားစုယတနာလေးတွေဆိုရင်လည်းရှိတဲ့လောက်ကိုစားစုငွေလေးတွေဆိုရင်လည်းရှိတဲ့လောက်ကိုစားစုအဲ့ဒါမှပူပွေးတော့သူကပွားလာမှာ อ๋อสู้ท้าပြင်မယ်အင်းအတွက်လိုအပ်တာလေးဝယ်တာနဲ့ကုန်နေတာတဲ့อืมอืมอืมဟုတ်ပြီအဲ့ဒီချက်ပြောပြမှာစู้တဲ့ပုဆန်းဆိုတာကပွားဖို့အတွက်ပုဆန်းတုံးဖို့အတွက်ပုဆန်းမဟုတ်ဘူးအဲ့ဒါကိုစိတ်ခံရတယ်အင်းအတွက်လိုအပ်တာဝယ်တယ်ဆိုတာအစ်ပန်အတုံးစိတ်ရိတ်လीเนาะအတုံးစိတ်ရိတ်လीမဆိုင်ဘူးလीအဲ့ဒါကိုစိတ်နဲ့ကိုယ်ကကိုယ်စိတ်ကပြတ်သားနေမှာရမယ်လीကိုယ်စိတ်ကပြတ်သားနေမှာရမယ်လी ชวยรสุบဖြစ no? ်ပါတယ် यस ชวยสุบဖြစ်ละโอเคတယ်လीเนาะสุบပြီ Pope းပြန်ယူသုံးမိနေတယ်ဒီချယ်မຕ້ອງအောင်တနှစ်လောက်ကိုမຕ້ອງအောင်တနှစ်ထံနဲ့လောက်ကြီးရတယ်အတိတ်ထံနဲ့လောက်ကြီးရတယ်เนาะသစ္စာဥအတိတ်ထံနဲ့ပြန်ပြီးတော့လောက်မယ်เนาะစိတ်ချအောင်ပဲဖြစ်တာပါပဲအချိန်နှေးချောင်းလို့မပြောနဲ့ဒီချယ်လက်ဖြစ်ခဲ့မှုတယ်ဒါပေမဲ့စိတ်ကြစိတ်ကနိုင်သွားတယ်ဆိုအဆင်ပြေတယ်နံပါတ်3 ဘဝကိုရိုးရှင်းစွာနေထိုင်ပါရေးလာပေးရေးလာပေးနံပါတ်1ငွေတွေကိုအန်အောထူဆန်းစရာကောင်းလာအောင်မြားအဲဝင်ငွေလမ်းကြောင်းတွေကိုရအောင်လုပ်ကြပါเนาะအဲ့တော့ငွေရှာမယ်ပေါ့เนาะအာយူးយူးပဲရေးလိုက်ပေါ့နံပါတ်2ကကြတော့စုမယ်စုငွေကိုမြားတဲ့မြားအောင်စုမယ်နံပါတ်3ကကြတော့ဘဝကိုရိုးရှင်းစွာနေထိုင်ပါ အဲ့ဒါလေးလက်ရည်လာပေးမယ်အေးချီလို့ဘဝကိုဒီချေတို့ကရူရှင်းစွာနေထိုင်တတ်ရမယ်နော်အဲ့တော့အစာတောက်တယ်ဆိုလို့ရှိရင်လေဥပမာထားပါတော့ဒီချေတို့မနီဖက်စတေးရှင်းကျင့်စဉ်နေမှာတော့ရှိတယ်ကွယ် အာဘလ mm ိုမျိုးလဲဆိုလို့ရှိရင်ကိုကချမ်းသာတဲ့ vibe ကိုရအောင်အတွက်ဒီချယ်လိုဟိုတယ်တွေမှာသွားရောက်ပြီးတော့ဒက်ကိုရာမျိုးပေါ့เนาะအစားအကောင်တောက်ဖွဲ့တွေအဲဒီလိုမျိုးတွေကိုဒီချယ်လိုကအဲ့ဒီရဲ့ချမ်းသာတဲ့တထည်တွေကဘလိုမျိုးနေပုံထိုင်ပုံတွေရှိရဲ့ဆိုတာကိုဒီလိုမျိုး vibe အဲ့လိုမျိုးသူရဲ့အာအဲ့ဒီပတ်ဝန်းကျင်မှာရှိရဲ့ energy ကိုရအောင်သွားလှုပ်တာမျိုးတွေရှိရဲ့เนาะဒါပေမဲ့ဒီချယ်အကောင်းဆုံးနေထိုင်နေလို့ပြောမယ်အဲ့ဒါပါလဲဆိုရင်ဘဝကိုရိုရှင်းစွာနေထိုင်နေပြီပေါ့เนาะဒီချယ်ကတော့အဲ့ဒီအကျင်ကိုအကျင့်တုံးတယ် อ่าต uh, um ูเมติอ sure ุบ่าท่าบ่ารอติเจก่าฮอเทลตะคุมมาแต้ไล่เด๋ซอโลยชินแลติเจก่าตูเมอะเถนจี้โบอะด้วยแต้มาบ่หู้ไอ้ฮอเทลกู4ชั้นน่ะหู้จ่องแต้มาบ่เนาะอ่าดิฮอเทลอีอ่ะ5ดาวฮอเทลอีดิฮอเทลอีอ่ะ7ดาวฮอเทลอีดิฮออีอ่ะดิฮอเทลอีอ่ะ8ดาวฮอเทลอีผิดลุอ่าง่าดิฮอเทลอีมาแต้ปะละโลยชินเนาะลูเดียวง่าอะเถนจี้มาเว้ซื่อเลยใสเนติเจกะเบด้อมาแต้มาบ่หู้อะเกยล้วติเจกะฮอเทลนี่มาดิจ่าดาติเจกะรู้คี้ตั้วเลยซื่อเลยฮอเทลนี่มาแต้ย่าล่ะไปบ่เนาะ အဲ့တော့ဟိုတယ်မှာတည်းတယ်ဆိုလို့ရှိရင်ဒီချေကအဲ့ဒီဟိုတယ်ကိုဘယ်လိုစိတ်နေပဲရွေးတယ်ဆိုလို့ရှိရင်အာကိုယ်စိတ်ချမ်းသာဖို့အတွက်เนาะမိုးလင်းထွက်ကြိလိုက်တာနဲ့ကိုကမျက်လုံးဖွင့်လိုက်တာနဲ့အဲ့ဒီမှာအာဟိုတယ်က view ကောင်းရဲ့လားစိတ်ချမ်းသာတယ်ရကောင်းရဲ့လားအဲ့ဒါကိုကြည့်ပြီးတော့ကိုကရူရှင်းစွာနေထိုင်တာပေါ့เนาะရူရှင်းစွာနေထိုင်တဲ့အခါမှာဒီချေတို့ကအာအနေထိုင်နေလည်းပါတယ်အစားအသောက်တွေလည်းပါတယ်ပေါ့เนาะအကုန်လုံးအဝတ်အစားတွေလည်းပါတယ်ပေါ့เนาะအဲ့တော့အဝတ်အစားတစ်ခုကိုဝတ်ပြီးဆိုရင်လေဒီချေတို့က သူမ ्या အထင်ကြီးဖို့ဝတ်တာဘယ်တော့မှမလုံးနဲ့အာဒီချယ်တို့ main ခလေးတွေဆိုပိုဆိုးတယ်ကွာ fashion brand တော့ fashion trend တော့အယမ်းလိုက်တယ်နော်ဒီချယ်တို့ဆိုလို့ရှိရင်ငငယ်တော့ကပိုဆိုးတယ် fashion crazy ပေါ့နော် fashion crazy ဆိုတာကအဝအစားဆိုလေသူမ ्या နဲ့ဘယ်တော့မှဒီဇိုင်းမတူဘူးအာပေါ့နော်ဘယ်လိုပြောမလဲဆိုတော့အယမ်းဆန်းအောင်ချုပ်တယ်ပေါ့နော်ငငယ်ငငယ်ကဆိုလို့ရှိရင်အယမ်းဆန်းအောင်ချုပ်တယ်အဲပြီးရင် သူ့စမ်းတဲ့တီရှပ်ရဲ့ဒီဇိုင <laughs> ်းလေးဆိုဖက်ရှင်အဲဒီဒီဇိုင်းလေးဆိုငငယ်ငယ်ရဆိုလို့ရှိရင်အဲ့လိုမျိုးဒီဇိုင်းဆက်စပ်နေပြီပဲပေါ့နော်သူများတွေအရင်ဆန်းနေအဖော်အရင်အားထုတ်တယ်။နောက်ပတ်စံလေးလည်းပြောင်းနေပါ့ဘောနော်။အဲ့ဒါဖြစ်တဲ့အတွက်အတီချေပြောချင်တာကဟိုသူများအထင်ကြီးဖို့ဘယ်တော့မှမဝင်နဲ့သိလား။ဥပမာတီရှပ်အမဲပဲကွာ။အဲတထရေဥပမာအာတတောင်တထရေတတောင်ဆိုလို့ရှိရင် price tag ကိုကြီးဖို့ပြောတာမဟုတ်ဘူးတီချေပြောနေတာလေ။တချို့ကကြတော့တမင်တက်တက်ကိုကက်စစ်ကိုပြီးတော့ အစကကုံပါဆိုတဲ့စိတ်နဲ့ပေါ့နော်။တမင်သက်သက်ဈေးပေါတာကိုရှားဝယ်တာ။အဲ့လိုမျိုးပြောချင်တာမဟုတ်ဘူး။ဒီချက်ပြောချင်တာကလေ။ကိုရက်ပေါ့နော်။စိတ်ထဲမှာအေးချမ်းစေမယ့်အရာကိုလောက်။ကားပဲဝဲဝဲအိမ်မဲဝဲဝဲ သူမအထင်ကြီးဖို့ဝယ်တာမလုံးနဲ့ကိုစိတ်ချမ်းချမ်းသာသာနဲ့နေထိုင်ဖို့အတွက်နေတာမျိုးကိုပဲဒီချေတို့ကနေရမှာပေါ့เนาะအဲ့တော့သူမကဘယ်လိုထင်မဲသူမကဘယ်လိုမြင်မဲသူမကအထင်ကြီးမယ်သူမကအထင်သေးမယ်ဘာဖြစ်မဲညာဖြစ်တယ်မယ်ဒီလိုမတွေးတာမတွေးရအောင်เนาะအဲ့တော့သူမထင်တာမြင်တာတွေကိုပိုကမှာပြက်တနာမရှိဘူးကိုစိတ်ချမ်းသာဖို့ကအထက်ကဖြစ်တယ်အဲ့တော့ကိုဝေးလိုက်တဲ့အဝတ်ဆိုရင်လဲသူမအထင်ကြီးဖို့ဆိုတာတဲ့ เออกุกกุกกุกหละတယ်ထင်လို့กุกกุกกุกဒါလေးဝတ်လိုက်ရင်ယုံကြည်မှုရှိလို့စိတ်ချမ်းသာလို့ဝတ်တာမျိုးပဲဖြစ်ပါစေ။ဥမာကိုတိုက်ဆောင်ရင်ပဲဖြစ်ဖြစ်ကားဆီးရင်ပဲဖြစ်ဖြစ်သူများအထင်ကြီးပို့ဆိုတာတဲ့ဒီ टाइप ကလေးကိုနေရတဲ့အချိန်မှာကိုစိတ်ချမ်းသာပို့ဒီကားလေးဆီးရတဲ့အချိန်မှာကိုတက်တောင့်တတ္တာရှိပို့အာစားတော့ဆိုင်โอเคအဲ့အယားယာတိုင်းပေါ့ကွာအယားယာတိုင်းပေါ့တီချပြောတာသဘောပေါက်လာနော်အဲ့တော့သူဒီနေ့ဒီချိန်အာစပါပြီးတော့ဘယ်သူကငါ့ကိုမွားတွေးမယ်ဆိုတာမစင်စသာတော့နက်သိလား ဘယ်သ MM ူကင <eps> ါ့ကိ <hac> ုဘ <backstory> လိုထင်မേဘယ်သူကငါ့ကိုဘယ်သူကတော့ငါ့အထင်ကြီးမဲဘယ်သူကတော့ငါ့ကိုထင်သေးမဲဘယ်သူကတော့ငါ့ကိုအတင်းတုံမဲဘယ်သူကတော့ဘာဖြစ်မဲညာဖြစ်ဖြစ်ဘသူ့ကိုမှမတွေးနဲ့ငါဘလိုနေရင်စိတ်ချမ်းသာတယ်အဲ့ဒါပဲနေအဲ့ဒါပဲနေ that's it အာတီချဲဘဝမှာနေ့စဉ်ဘဝမှာဒီလိုမျိုးအေးအေးချမ်းချမ်းနေနေတိုင်းနေဆိုတာကအဲ့လိုငယ်ငယ်ရဲရပေါ့နော်ဒါစီယာသမားတွေကအလန့်ပြမှုကြောင့်ဒါတရားစခန်းတွေဝင်နေ အဲဒါဆရာကြီးကုကိုယင်ကာရဲ့တရားစကန်တွေဝင်နေတော့ဆယ်ရတရားစကန်တွေအဲ့လိုမျိုးတွေဝင်တာဖြစ်တဲ့အတွက်အထိုက်အလျောက်ကိုကစိတ်ချမ်းသာတဲ့နေထိုင်လေးကိုတည်ရပါဘောနော်ဆရာကြီးကုကိုယင်ကာဆိုလို့ရှင်သူကအရန်ချမ်းသာတဲ့တထေးကြီးလေသူတို့ကအရန်ချမ်းသာတဲ့တထေးကြီးအဲ့ဒီမှာသူကခေါင်းကတ်ယောဂါဆွဲတာဘောနော်ခေါင်းကတ်ယောဂါဆွဲပြီးတဲ့အခါမှာသူကအဲနောက်ပိုင်းမှာဆရာတတိကြီးလားမသိဘူးအာပ้าသွားလို့ရှင် sorry ပါနော်တီးတည်တဲ့လူတွေထောက်ပြပေးပါ အဲ့တော့အဲ့ဒီမှာတွေ့ပြီးတော့သူကတရားဓမ္မကိုကြင့်ကြံလိုက်တဲ့အခါမှာတရားဓမ္မဝိပဿနာကိုပေါ့နော်အားထုတ်လိုက်တဲ့အခါမှာသူကကျတော့ဒီခေါင်းကပ်ယောကလည်းပျောက်သွားတယ်ပေါ့နော်။သူဆိုရင်အေးအေးချမ်းသာတဲ့တထေးကြီးပေါ့နော်။အာတေချေလို့ကကျတော့ငယ်ငယ်လေးရတာပေါ့နော်။ဒါပညာတွေမရှာခင်စီးပွားတွေမရှာခင်ကလေးကကိုယ်တွေကအဲ့လိုမျိုးတရားထိုင်တတ်တဲ့အလေးအကျင့်ဆရာသမားတွေကအမိဖာတွေကဒီချေလို့ကိုသင်ကြားပြသပေးတဲ့အခါမှာဒီချေလို့ကကျတော့ဟိုအဲ့လိုမျိုးဒီချေလို့အတွက်ဘောကအနေအမြင့် အဲ့တက်အမြင့်အရန်ကျန်းတာတွေကတိတ်ပြီးတော့ဟိုခဏနေရှိกว่าတယ်ဗောခွာတော့ခဏနေရှိပါတယ်အဲ့တာတွေကြောင်းလဲပါပါတယ်လို့เนาะအဲ့တက်ရွယ်ကြောင်းလဲပါတယ်စာပေပညာတွေကြောင်းလဲပါတယ်မိဘဆရာတွေရယ်ဆုံးမာဘေးမူကြောင်းလဲပါတယ်အဲအဲဥပါခင်ရဲ့ yes ဆန်ရှမ်းကြီးနောက်ဂျေစုပါရှင့်ဂျေစုပါเนาะအာမေ့နေတယ်အဲ့ဒါနံမေ့မေ့နေတာเนาะဂျေစုပါရှင့်အဲ့တော့အဲ့ဒါဖြစ်တဲ့အတွက်ဒီချယ်တို့ကလေ စိတ်တီငြိမ်မှုကအရေးကြီးရဲ့အဲ့တော့တရားထိုင်နေစလို့ဒီခြေကသူ့ရဲ့ဘုရားဘာသာအကြောင်းပြောနေတယ်ဆိုတာအဲ့တီချပြောနေတာကအဲ့ကိုယ့်ရဲ့စိတ်အခြေမ်းမှုအတွက်ပေါ့เนาะဟာဓမ္မနဲ့တီချတို့ကအာနေထိုင်တာအဲ့ဥပါခင်မှာအဲ့အနာဂတ်ဆရာတကြီးပါတီချ yes yes okay Jesus ပါလို့အားလုံးထောက်ပြပေးတယ်သူများเนาะ Jesus အထုတင်ရှိပါလေရှင့်เนาะအားလုံးเนาะစိတ်ချမ်းသာကိုယ်ချမ်းသာဆိုတာเนาะအာနေထိုင်နေကြပါစီဘုရားမှာပြေဆုံးကြောကလွတ်တရပါစီ